ဟုတ်ကဲ့ဒီဗီဒီယိုလေးရတော့ဗောနော်ဒီကျော်မင်းမင်းကဟိုတလော့ကဗောနော်ဒီကိုစီနဲ့ကောင်းတော့ကိုသူ့ရဲ့ live မှာဗောနော်သူ့ရဲ့ဗီဒီယိုထဲမှာ date ဆော်ထားတာဗောနော်ကိုစီတို့ကိုဟာပညာမတက်ဘူးဘာညာဆိုပြောထားတဲ့ဗီဒီယိုဖိုင်ဗောနော်အဲ့ဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့ကိုစီကသူ့ပြန်ပြောထားတယ်ဗောနော်ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ဘောမတွေကိုစီဘယ်လိုပြန်ဖဲ့ထားလဲဆိုချက်တော့ကြည့်လိုက်ဗောနော်ဖို့ခွေးကြောင်မျိုးမင်းလားကြော်မျိုးမင်းလားတော့မသိဘူးနော်ဟို account ထဲကနေထိုင်ထိုင်ပြီးတော့ဟောင်းနေတဲ့ဒီကောင်ကဖွက်လည်းမဟုတ်ဘူးဘာလို့ဆိုတော့ကြံ့ဖွက်လည်းမဟုတ်ဘူးစစ်ခွေးလည်းမဟုတ်ဘူးအဲ့တော့ဖွက်နဲ့ခွေးစက်ပေါက်ထားတဲ့ဖွက်ခွေးအဲ့ဖွက်ခွေးကြောင်မျိုးမင်းကမကျွန်တော်ပြောထားတယ်ဆိုတော့ဘာများလဲလို့ကျွန်တော်တွေ့နော်နားတော့ကြည့်မယ်ဒီဖွက်ခွေးကြောင်မျိုးမင်းကျွန်တော်ဘာပြောထားလဲဆိုတော့နော်ဟိုအောင်တော့အောင်တော့ခုဘာလဲဒိန်းတော်တို့အဖွဲ့ကိုဖဲ့နေတာဒိန်းတော်တို့အားသာပွဲကိုပဲဖဲ့နေတာဖဲ့နေတော့အောင်တော့ကိုလည်းတခေါက်အောင်ပဲပြောချင်တယ်လူလူရှင်းတခေါက်ပြောချင်တယ်လောက်စားသွားတဲ့ပရိုက်တာရောင်းစားသွားတဲ့ပရိုက်တာကားရဲ့ကိစ္စလာရှင်းပေးပါဦးလို့အောင်တော့မေးလိုက်ကြနော်ဘာလဲကွီးတော်နဲ့ကွီးစီဆိုပြီးတော့ကြောင်ရောင်းနဲ့ဟိုအောင်နဲ့စာမတက်ပေးမတဲ့ဟိုတော်သားစာမတက်ပေးမတဲ့တကယ်စာမတက်ပေးနေအဲ့ကောင်ကွီးစီဆိုတော့တကယ်စာမတက်ပေးမတဲ့ကောင်ကြီးဘာစားမဘာမှဟိုဖြစ်တဲ့ကောင်ပြန်တယ်လည်းမဟုတ်ဘူးတကယ်အာရွှေးနဲ့အကြီးကြီးရှောက်ရွှေးနေတဲ့ကောင်ကြီးစောက်ပေါ်တယ်တကယ်စောက်ပေါ်တယ်အဲ့ကောင်ကြီးအဲ့တော့ဟိုအောင်တော်ပဲပြောချင်တာဟိုကောင်စာပေါ်မလို့ပြောတော့အောင်တော်ဒါတိတယ်လူမြတ်ရှင်မလို့အဲ့တော့အောင်တော်ဆိုရင်ဘာလုပ်သွားတယ်မှလဲမပြေးခင်ကဘာလုပ်သွားတယ်မှလဲဟိုပရိုက်တာကားတွေနဲ့ပရိုက်တာလုပ်တယ်ကိုဗစ်မှာပရိုက်တာလုပ်တယ်ဆိုပြီးတော့အကြီးကြီးလိုပရိုက်တာကားတွေကိုသွင်းတာဟိုနေဆက်ကနေသွင်းလာသွင်းလာသွင်းလာပြီးတော့ပရိုက်တာကားတွေကြတော့ဗျာအစိုးရကဘာမှဟိုမှာမကောက်ဘူးအဲ့ကားတွေအကုန်လုံးကိုပြီးလဲပြီးတော့အကုန်လုံးရောင်းစားပြီးတော့ပြေးတာလစ်တာပရိုက်တာကားတွေစစ်မယ်လဲဆိုတော့အကုန်ပြေးတာလစ်တာတန်ပြီးလစ်တာကြောက်ပြီးပြေးတာကောက်ကိုကြောက်ပြီးပြေးပြီးတော့ခုကြာမှမဲသူကသူ့ကိုသူတော်ကောင်းလို့ပေါထားလို့တာအမဲဆိုတော့အဲ့လိုကောင်မျိုးတွေကအခုပြည်ထဲမှာကြံခဲ့တဲ့အမှုပြရှင်တွေပြန်စော်ကားတယ်စဉ်းစားခင်ဗျာကြောင်မျိုးမင်းခွေသားမင်းတို့ဖောက်ခွေးတွေရလေမင်းတို့ရဲ့ဟိုကာရိုက်တာကဘာလဲဆိုအဲ့လိုမတိပဲနဲ့ဗျမ်းမတာစွပြောတာမင်းတို့ဖောက်ခွေးတွေရဲ့ကာရိုက်တာလားသိလားငါစာတက်လားမတက်လားဆိုတာလေမင်းအမေကိုမေးကြည့်သိလားအမေလို့နော်ကွီးစီဆိုတဲ့ကောင်ကပတိန်ယူနီဗာစီတီမှာတက်ခဲ့တာဟုတ်လားလို့တွားမေးကြည့်လိုက်သိလားနော်အဲ့တော့မတိလို့ရှိရင်မပြောနဲ့ကွာသိလားမတိလို့ရှိရင်အရင်လေ့လာလေ့လာပြီးမှပြောနော်ပါစပ်ပရန်နိုင်ခင်ရရှောက်ပြောတာအဲ့ဒါရှက်ဖို့ကောင်းတယ်မင်းတို့စစ်တမ်းထောက်ခံတဲ့ကောင်တွေကြီးလိုက်လို့ရှိရင်လေအဲ့လိုဗျမ်းမလာပေါက်ပန်း40ကြီးဟုတ်တယ်ဒါကြောင့်မလို့မင်းတို့လက်ရှိစစ်တပ်ကမြောင်းနေရောက်သွားတယ်ဆိုတာကမင်းတို့လိုအောက်တန်းစားဗျမ်းပတာတွေ့ရစကားစွဲလူပြောတဲ့ကောင်မျိုးတွေကထောက်ခံတယ်နော်မင်းအောင်နိုင်လို့ပေမမီတောင်းမမီကြက်မပြည့်တဲ့ကောင်ကစစ်တပ်ကိုတက်အောင်ချုပ်တယ်အဲ့တော့ဒီစစ်တပ်မြောင်းနေရောက်ပြီဘောလို့ကြောင်မျိုးမင်းဟုတ်တယ်ဟမ်မင်းငါပြောပြမယ်ငါလေကြီးပဲရှောက်ပြောနေတာဆိုတာเนาะငါ Facebook စသုံးသေးကအခုအချိန်ထိ TikTok စသုံးသေးကအခုအချိန်ထိ YouTube စသုံးသေးကအခုအချိန်ထိမဟုတ်မမှန်တာကိုလေလုံးထွားပြီးတော့လိန်လေပြောထားတဲ့ဗီဒီယိုဖိုင်တစ်ခုရှိရင်လာခဲ့เนาะလာခဲ့ကဲเนาะဆက်ပါဒါပေမဲ့မင်းတင်ခဲ့တဲ့ဗီဒီယိုဖိုင်တွေတိပေါက်ပန်း40ပြောထားတဲ့ဗီဒီယိုဖိုင်နဲ့အမှန်အကန်ပြောထားတဲ့ဗီဒီယိုဖိုင်ဘယ်ဟာကဥည်များလဲ။ကဲတော့ဒါတော့အားလုံးသိပြီသားပါနော်။ဟိုတော့ဆိုတော့အားလုံးသိတယ်။အာလီယင်မူးကအိမ်ပြန်ပြီးထမင်းတွေပါစားနေပြီပါညာပါနော်။ဖိတ်နေတာပါနော်။ဘလို့မှဖိတ်လို့မရအောင်နော်။ तू ပြောတဲ့အားလုံးနောက်ပိုင်းဆိုင်ပြန်ပေါ်တာပဲနော်။အဲ့တော့ तू ပြောတဲ့ဟာမှာ30မှာတစ်ခုတော့ပြောပါနဲ့။တော်တော်မှန်ဖို့ဆိုတော့တော်တော်ရှားပါတယ်နော်။ तू ဘာတွေဖိတ်နေချင်းမှန်တာပါနော်။နော်ဆဲဖိုင်မှာတဖိုင်တော်မှာမင်းပြောတဲ့စကားမှန်ခဲ့တာမရှိဘူးဟုတ်တယ်မလားလက်ရှိမင်းဘယ်အကောင့်ထဲမှာနေနေရလဲနော်မင်းတို့အားပေးတဲ့စစ်တပ်ကအာဏာပိုင်ထားတာလေမြန်မာပြည်မှာဒါပေမဲ့မင်းတို့အဲ့ဒီအကောင့်ထဲကနေမင်းတို့အပြင်ထွက်ရဲလားဟုတ်တယ်နိုင်ငံခြားထွက်လာဖို့မပြောဘူးနော်ဟိုဒီထိုင်းနိုင်ငံမှာဆိုမင်းတို့ဘက်ကဒီစစ်တပ်ထောက်ခံတဲ့ငဆိုင်တို့ဘာလို့ကိုတော့ငါဒီဘက်မှာနေတော့စိန်ခေါ်ဘူးတဲ့ထိုင်းနိုင်ငံမှာမြန်မာပြည်သားအများဆုံးရှိတဲ့နေရာမှာမင်းနဲ့ငါရင်ပေါင်တန်းပြီးလမ်းလျှောက်သွားရဲလားလို့စိန်ခေါ်ဘူးတဲ့မင်းအစ်စ်နောက်ကိုတော့ငါမစိန်ခေါ်တော့ဘူးတီပကိုတော့တီတွင်းထဲမှာပဲเนาะငါကြောင်မျိုးမင်းမြန်မာပြည်ဘယ်နေရာဘယ်မြို့ကိုဘယ်ရက်တွားမယ်ကွာလမ်းလျှောက်ပြမယ်တွားရဲလားရှင်းရောအေးအဲ့ဒါမင်းရဲ့မင်းလက်ရှိရောက်နေတဲ့ကိုဘောကကိုအစ်စ်ကိုကိုတီကဲကျွန်မင်းတော့เนาะကျွန်တော်တို့ဗီဒီယိုစတဲ့ကျွန်တော်ကြည့်နေတာဒီအခန်းလေးထဲမှာပဲသူကပြောနေတာเนาะဘယ်မှာမထွက်ဘူးဒီသူဥစားကိုစီပြောတယ်ဆိုအကောင့်လေးတွေရနေပေါ့နော်အဲဒီအကောင့်လေးတွေဟောင်းနေတာပေါ့နော်သိလား
နောက်ဆုံးအချိန်ထိမင်းတို့ကမဟုတ်မမှန်တာကိုအားပေးလက်လောက်ကြံလီစဲပြီးတော့မင်းတို့ဆက်သွားမယ်ဆိုလဲမင်းတို့ကတဘောပဲဒါပေမဲ့မင်းတို့ကတခုတော့ပြောလိုက်မယ်နော်မင်းဗျမ်းမတာရှောက်ပြောနေတယ်လို့အချိန်တန်ရင်တက်ကအာနာပိုင်ဝမ်းမယ်ဆိုရင်တော့မင်းမနှက်ပြန်စပြီးတော့ထမင်းမစားနဲ့တော့တိလားနော်မနှက်ပြန်စပြီးထမင်းမစားနဲ့တော့ကိုယ်စားကြောင်းစားရင်စင်တာတွေမှာရောင်းတဲ့ကိုယ်စားကိုပြောတာမဟုတ်ဘူးနော်ငါဒီမှာမပြောချင်လို့တိလားဘာဆိုမင်းနဲ့ထမင်းနဲ့မတန်ဘူးတိလားမင်းကပြောပြမယ်မင်းအတက်လည်းမငယ်တော့ဘူးရောက်မင်းကကြည့်ရတာမင်းအတက်ကပုံမှန်ကြည့်ရရင်မင်းအတက်က50ပတ်ဝန်းကျင်လောက်ရှိနော်အဲ့တော့လူတွေအတက်ကြီးပြီကွာဒီလိုမျိုးပုံမှန်50စကားတွေကိုပြောရတာဘာအရတာတွေ့လို့ပြောနေတာလားတောင်းပေါ်မင်းဘဝရဲ့အတက်မွေးဝမ်းကြောင်းကြောင့်ဒီလိုမျိုးပောက်ကရစကားတွေကိုပြောနေရတာကောင်းကောင်းမွန်မွန်လေးနေလိုက်မယ်ကွာတရင်မီဒီယာလေးကိုဟောတော့โอ้လက်ရှိချိန်မှာတော့မကွာမယုတ်မလွန်လေးနဲ့တတိယမီဒီယာကြင်ုံလေးစောက်ထင်းပြီးတော့နေလိုက်မယ်ဆိုမင်းလဲမင်းဘဝမင်းတန်မှုရှိမှာပဲလေဒါပေမဲ့အခုမင်းအခုလုံးသူပေါက်ပန်း50ပြောတော့ဗားလေခွီးစီရဒီကောင်ပညာတတ်တာလည်းမဟုတ်ဘူးဟုတ်လားရောမေချာကိုယူခဲ့တာတိရနော်ကဲနော်ရှင်းရနော်ခွီးစီကိုပညာမတတ်ဘူးဘာညာဆိုပြောတာမှာရောမေချာယူတာဥပဒေပညာရှင်နော်မင်းတတ်လာပြီတိလာပြီမထင်နဲ့ရှင်းလားနောက်ပြီးတော့မင်းငါပြောမယ်ပညာတတ်တယ်ဆိုတာဘာအောင်တတ်တာဟုတ်လားမင်းတို့စစ်တပ်ကပေးတဲ့ဘွဲတွေကိုတတိတန်းရထားတာပညာတတ်တယ်လို့ပြောတာလားမင်းကွာနိုင်ငံပေါ်မှာတက်ပြီးတော့နော်မီဒီယာပေါ်တက်ပြီးလူစွာကြီးလုပ်နေတာပေါ့ဘာမှစောင့်စစ်မရှိဘူးမင်းဟမ်ဘာကြောင့်မလို့မင်းကိုလူများကြီးခွေးသားလို့ပြောတာမနာနဲ့ခွေးသားဖြစ်ကတော့မင်းကိုမျိုးဆက်ခဲ့တဲ့ခွေးရအစည်းချင်းတို့ဒိုပါမင်းတို့ဖြစ်နေလို့ရှိရင်မင်းနဲ့တော့မတန်ဘူးမင်းငါအကောင်းပြောတာတိလားဟိုတိုင်းပြည်ရဲ့အပြောင်းလဲပေါ်မှာမင်းတို့လည်းတိတယ်ဒါနောက်တိုင်းပြည်လုံးရရဆက်ဆက်ဖြစ်စည်းနေတာဘဒူတွေလဲပြည်သူကဘဒူကိုလက်မခံဘူးလဲဟုတ်တယ်မလားမင်းဆိုရင်ဆိုရှယ်မီဒီယာပေါ်မှာအလုံးလုံးနေတဲ့လူတယောက်ဟုတ်တယ်နော်အဲ့တော့ဆိုရှယ်မီဒီယာပေါ်မှာမင်းကအလုံးလုံးနေတဲ့လူတယောက်ဆိုရင်ဆိုရှယ်မီဒီယာပေါ်မှာရှိတဲ့ပြည်သူရဲ့စစ်တမ်းကိုပဲကောက်ယူကြည့်မင်းထောက်ခံအားပေးနေတဲ့မင်းအဖတွေကိုရှင်ချင်းပြောရင်မင်းမေတိတ်တိတ်ဘုံယောက်ျားတွေကိုကွာမင်းအောင်နိုင်လို့ဟုတ်တယ်မလားပြည်သူထောက်ခံလားမထောက်ခံလားဆိုတာဆိုရှယ်ပေါ်မှာစစ်တမ်းကောက်ကြည့်လို့ရတယ်မင်းသိပါတယ်အဲ့တော့ပြည်သူကဘယ်ဘက်မှာရှိတယ်ဆိုတာမင်းကိုယ်၌တိတယ်အော်တိရဲ့သားနဲ့ဒါကြီးကိုလောက်ကျန်လီဆယ်ပြီးပြောနေတဲ့စိတ်ဓာတ်တော့အောက်တန်းကြတာမရှိဘူးတကယ်ယုံဖို့ကောင်းတယ်မင်းကပါလဲဆိုတော့အမိတ်ပေးလို့တိုက်နေရပါတယ်ဆိုတော့စစ်ခွေးတွေထဲမင်းတို့ကောင်းပြီးတော့ပိုယုံဖို့ကောင်းတယ်လူကျင့်ဝင်လူတိုက်ခါလူတန်ဖို့ဘာတခုမှမရှိတဲ့အောက်တန်းစားနော်မင်းကိုမွေးခဲ့တဲ့မင်းမိဘတော့နော်ရှိသေးတာမရှိတော့ဘူးလားမသိဘူးငါမြင်ရတာဝိုင်းရင်ဆက်တယ်နော်မင်းကိုမင်းကဆက်ပြီးတော့ပောက်ဖွားလာမဲ့မင်းသားသမီးမင်းရဲ့မျိုးဆက်တွားပြီမင်းတတလုံးအောက်တန်းစားမျိုးဆက်ဖြစ်ကြပြီမင်းကြောက်ဟမ်မင်းရဲ့ပေါင်းထားတဲ့မင်းရဲ့ညီကောင်မောင်တို့မှအရင်ရှိရင်လည်းရှိမယ်ဝင်းခွဲရှိရင်ရှိမယ်တွားပြီအကြောင်းမျိုးမင်းရဲ့ညီကောင်မောင်တို့မှဆိုရင်သူများသတွင်းနဲ့လှက်မထွေးအောင်ကန်ကောင်းအောက်တန်းစားဖြစ်တေချာတာပေါ့အဲ့ဒါပါလေမင်းအောက်တန်းကြားလိုက်တာတခုကမင်းတယောက်တည်းနဲ့ခံရတာမဟုတ်ဘူးမင်းမျိုးဆက်မင်းမိသားစုအတိုင်းဝိုင်းဟမ်ညိုရုပ်ဆိုတဲ့ဂုံကိုမင်းကဖော်ဆောင်ပေးလိုက်တာနော်အဲ့တော့မင်းလည်းအတက်ကြီးပြီဟုတ်တယ်မလားမတရားမှုပြုတ်နေတဲ့သူကိုမတော်လှန်ရင်နေဒါပေမဲ့အဲ့ဒီမတရားမှုပြုတ်နေတဲ့သူတွေတော့ညောက်ထိုးမြင့်ပင့်တော်လို့အာမပေးပါနဲ့အခုမင်းညောက်ပေးလို့เนาะရှေ့တန်းမှာဒုက္ခရောက်သွားတဲ့ဘဝပြောင်းသွားတဲ့စစ်သားတွေဘယ်တော့ရှိနေပြီကဲဒါဟုတ်တယ်เนาะဒီစစ်သားတွေဆိုသူတို့များသောအားဖြင့်အလက်နဲ့မချရအောင်ပါညာပေါ့လက်နဲ့မချရလို့တကယ်ဆရာကြီးလို့လို့ပေါ့เนาะမြောက်ဘောမပေးတာပေါ့เนาะတကယ်သူရဲကောင်းကြီးလို့လို့ပေါ့เนาะအမှန်ကတော့မဟုတ်ဘူးเนาะတကယ်တော့သူဒီလက်နဲ့မချရလို့ဘာဖြစ်လဲဆိုတော့အားလုံးသိရေเนาะမြေဖို့ဖြစ်သွားတယ်ပေါ့เนาะမြေဩဇာဖြစ်သွားတယ်အဲ့တော့လက်နဲ့ချရလို့ဘာဖြစ်သွားလဲတက်ရှင်နေလေเนาะဒီသားစုနဲ့အချိန်ချင်းတိုင်းပြန်တွေ့နိုင်တယ်နော်အဲ့တော့သူတို့တွေကဘောမတာနော်တကယ်ပဲဒီခံစစ်တဲ့ဒီလုံးဝပေါ့နော်အသက်အသေးခံပြီးတော့ချတဲ့လူတွေဆိုရင်သူတို့ကတကယ်သူရဲကောင်းလို့လို့မြောက်ပြီးပြောနေကြပါနော်အဲ့တော့အရှိမတကယ်လှုပ်တဲ့လူတွေကဟိုအသက်ပေးပြီးတော့ဘာမှလည်းရတာမဟုတ်တကယ်တော့နေဘယ်သူတို့တိုက်နေလဲဆိုတော့အားလုံးလည်းသိနေတာပဲနော်ဒါဒီဘောမတွေကြောင့်လည်းပါနော်ဟုတ်တယ်မလားမင်းတို့ကအခေါင်းထဲကနေမြောက်ပေးနေတာတကယ်တော့လက်ရှိစစ်တပ်ကိုဖျက်ဆီးနေတာမင်းတို့ကတရားခံတည်ကြတာပေါ့မင်းတရားခံမင်းတို့ကောင်မျိုးတွေတရားခံနေငါတို့မဟုတ်ဘူးငါတို့ကစစ်သားတွေတည်ကြည်လို့တော်လှန်နေတာမဟုတ်ဘူးရှင်းလားငါတို့စနစ်တစ်ခုကနေစနစ်တစ်ခုကိုပြောင်းကျင်လို့တော်လိုင်းလုပ်နေတာဒါပေမဲ့တကက်လက်ရှိစစ်တပ်ကိုဖျက်ဆီးနေတာမင်းတို့လိုစစ်တပ်ဘောမတဲ့အောက်တန်းစားတွေသိလားအဲ့တော့မင်းတို့ကနောက်ဆုံးနေလေပြောလိုက်မယ်ဟိုကကွာအောင်တော်ကိစ္စကိုတော့က
ကောင်တော့တခါလည်းပြောထားတယ်ဒီနေ့ YouTube မှာတင်တဲ့တည်င်းမှာပါတယ်ဒါပေမဲ့ဟိုမှာ limit ကြီးကိုပြန်ပြီးတော့ only me ပြန်လုပ်လိုက်ရတယ်เนาะအဲ့တော့အဲ့ပြန်ပြောလိုက်မယ်ကောင်တော်ကတိလာအဲ့တည်င်းထဲမှာလည်းပြောထားတယ်မင်းအဖေကိုမေးကြည့်တယ်အဲ့ဒီကားကြီးရောင်းခဲ့လားမရောင်းခဲ့လားဆိုတာကောင်တော်ကအဲ့လိုပဲမင်းကိုတခွန်းနဲ့ပြန်ပြောထားတယ်တိကဲเนาะကောင်တော်ပြောထားတဲ့ဟာကောင်တော်မရှင်းဘူးဆိုရင်ကောင်တော်လုပ်တဲ့ပုံစံဖြစ်နေမှာပေါ့နော်အဲ့တော့ကောင်တော်လည်းပြန်ပြောဖို့လိုပါတယ်เนาะတိလာအဲ့ဒီ price ကားတွေကိုတူရောင်းစားခဲ့တာလားမရောင်းမဲ့ရှိသေးလားဆိုတာမင်းအဖေကိုမေးကြည့်တယ်အဲ့ကောင်တော်ပြောထားတယ်နော်ငါလည်းမင်းကိုနောက်ဆုံးမှားချင်တာကတိလာစောက်ပင်းချဖို့ထမင်းတဝင်းလောက်နဲ့ညိုးယုတ်မဖြစ်စင်နဲ့တိလာမင်းကြောင့်မင်းနဲ့လာမဲ့မျိုးဆက်မင်းကိုမွေးခဲ့တဲ့မိဘတူများသတွေးခွက်တဲ့မမျောစင်နဲ့အမှန်တရားဘက်ကမရက်တည်နိုင်ဘေးထိုင်တယ်တိလာနော်အယုတ်တမအောက်တန်းစားလို့ပေါက်ပန်း40တွေ့ရမိတာဆွဲပြောတဲ့အလုပ်ကိုမလုပ်ပါနဲ့လို့မင်းကတရားတတိပေးခြင်းတယ်တိလာနောက်ပြီးတော့နောက်တစ်ခုရှိတာကမင်းအားပေးတဲ့မင်းတို့ရဲ့တက်တက်မင်းပြောနေတာပေါ့နော်အဲ့ဒီတက်ကမင်းဒီနေ့ထိနိုင်မထင်သားလေးလားဟုတ်လားအဲ့တော့နိုင်မထင်လို့ရှိရင်နောက်တစ်ခါကိုစီနဲ့တွေ့ရင်လေဟိုဘက်လှည့်ပြီးဒီဘက်တိုးလာခဲ့တိလာမင်းကကောင်းကောင်းလေးပြတယ်တိလာကြောင်မျိုးမင်းကဲနော်ကိုစီရနေပြောလိုက်ပြီနော်အဲ့တော့ကြောင်မင်းကလည်းအားလုံးသိရတိုင်းပဲနော်အာတကယ်ပဲမိမစကားပြောရင်မိမလို့မိမရဘူးနော်လို့ပြောတတ်တယ်ပေါ့နော်ဘာတွေပြောမှလည်းမသိဘူးအခုတရားကိုဖဲ့ချင်နေဆိုရှောက်ပြီးတော့ပြောနေတာပေါ့နော်အခုပြောတဲ့ကိစ္စတွေဆိုလည်းတကယ်ဆိုရင်ဒါကတော့ဒီကောင်တော်နဲ့ဒီကိုစီကိုပြောတဲ့ကိစ္စမျိုးဆိုရင်အားလုံးကတော်တော်များများသိတာပါပဲနော်ဒါကဒိန်းတောင်လက်တောက်ချတဲ့ကိစ္စတွေပေါ့နော်အဲ့တော့ဒိန်းတောင်ကိုပထမတော့စော်ထားတဲ့ဗီဒီယိုဖိုင်ကျွန်တော်တင်ပြီပေါ့နော်အခုကတော့ကြောင်မင်းကိုစော်ထားတဲ့ဗီဒီယိုဖိုင်ပေါ့နော်အဲ့တော့ဒီတော်လိုင်းရေးဘက်တော့ဒါအနေနဲ့ပေါ့နော်ဒီစကားစားဘက်ကလူတွေဘောမတွေကိုစော်တဲ့လူတွေရှိတယ်ဆိုရင်ရှိသမျှဗီဒီယိုအားလုံးကျွန်တော်တို့က share ပေးဖို့ဝင်မလေးပါဘူးဆိုတော့ကြောင်ပြောရင်းနဲ့ဗီဒီယိုဖိုင်လည်းဒီလောက်ပါပဲနော်စောက်ဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ